Nitin Minglawa. Jama Medukawa. I'm the founder of Meduka at Global Leaders, Global Citizens. Let's count the blessings. Kudoreo, Yidwajaya. Papilo, Kudoreo, Yidwajaya, Ansure, Dingas, Aliu, Yuchia, Glazero. Jamae, Leusia, Pede, Minepa, Bodamaswa Piae, So Mario. Kabane, one marching them until stay, So Mario, Nila Kea, Nibio. ဘဝမှာအရင်ထက်တူကြတဲ့အရာလေးကိုညှောက်ဝေခြင်းလို့ပါအဲ့ဒါကတော့မင်္ဂလာပေါင်းနဲ့ပြည့်စုံခြင်းဆိုတဲ့ counting the blessings ဖြစ်ပါတယ်မင်္ဂလာဆိုတာကတော့ကုသိုလ်ကောင်းမှုတချို့တွေကလည်း blessings ကိုကောင်းချီးမင်္ဂလာလို့လည်းပြန်ကြပါတယ်တချို့သောလူတွေကမင်္ဂလာပေါင်းနဲ့ပြည့်စုံပြီးတော့ချို့သောလူတွေကမပြည့်စုံတာသတိထားမိပါပါဘာကြောင့်မပြည့်စုံတာလဲ ချို့လူတွေကပြည့်စုံတော့ချို့လူတွေကမပြည့်စုံအဲ့မပြည့်စုံတဲ့လူမှာဘာတွေများချို့ရင်ချက်ရှိနေလို့လဲလို့ကြည်ကြည့်လိုက်တဲ့အခါမှာသူတို့မှာဝင်လေးနေတဲ့အရာနှစ်ခုရှိပါတယ်တစ်ခုကကြတော့ဂျေစုတင်မှုယင်နေ့ကနေလိုက်လေလေဒီ Counting the blessings. Very first thing to do. Okay. အဲ့တော့ဘဝကျေးဇူးတင်ပါလေ။ဘာကြောင့်ကျေးဇူးတင်ပါလေဆိုတာသိရင်ရပြီ။ဘာကိုကျေးဇူးတင်တာလဲ။ဘာကြောင့်ကျေးဇူးတင်ပါလဲဆိုတာကိုယ့်ကိုယ်ကိုမေးရမှာဖြစ်ပါတယ်။Very first thing to do. အလုံးကိုကိုယ်ဒီအလေးနဲ့ထားတဲ့တမိုးထားတဲ့အသိမှတ်ပြုပါတယ်ကျေးဇူးတင်ပါတယ်ဆိုရယ်စိတ်ကလေးပြည့်ယုံနေတယ်ကုသိုလ်တွေနဲ့ပြည့်နေဖြစ်တယ်အဲ့တော့အဲ့ဒီကုသိုလ်လေးကိုဒီကောင်းမှုအရာလေးကိုကိုယ်ဒီအဝဲဖြစ်ပြီးတော့စပြီးကျေးဇူးတင်တဲ့ practice လေးအတူတူလုပ်ကြည့်ကြရအောင်ပထမဦးဆုံးတကယ်ကျေးဇူးတင်ပါတယ် I'm truly thank you because you're helping me with this something like that ကိုကလူတယောက်ကိုကျေးဇူးတင်တယ်ဘာကြောင့်ကျေးဇူးတင်ရလဲဆိုတာကိုသိပြီဘာဖြစ်လို့ကျေးဇူးတင်ရလဲဆိုတာသိရင်အဲ့ဒီအကြောင်းကိုကိုဒီစပြီးတော့ကျေးဇူးတင်တဲ့စိတ်ကလေးပြုပါမယ်နောက် အရှင်ကိုတကယ်ကိုကျေးဇူးတင်ပါတယ်ဆိုပြီးတော့ကျေးဇူးတင်ပဲ။ဒါပါပြီးလို့လည်းဆိုတော့ဆိုတာကတော့ကိုယ့်ရဲ့အကြောင်းရင်းပေါ့နော်။ဒီလိုမျိုးလေဗယ်တက်လာပြီဆိုလို့ရှိရင်နောက်ဆုံးအဆင့်ကတော့နှလုံးသားတွေကလှလိုက်လဲလဲကျေးဇူးတင်ပါတယ်ဆိုတဲ့အရာလေးပဲ။အရှင်တွေကနေနှလုံးသားတွေကကျေးဇူးတင်တယ်။ကိုယ်ဒီပညာဒါနလုပ်တယ်ပညာဒါနလုပ်တဲ့အချိန်မှာကိုယ့်ရဲ့ပညာတွေလာပြီးမျှဝ
ဝေတဲ့လူတွေငါယူပေးတဲ့လူတွေ burning desire ရှိတဲ့လူတွေယေရှုတင်နေဘာဖြစ်လို့လဲဆိုတော့ကိုသည်ကုသိုလ်နဲ့ပြည့်သွားပြီအဲ့ဒီလိုမျိုးလေးကိုသည်ယေရှုတင်တတ်လာတဲ့အမြကိုရဲ့ကိုနဲ့ကိုရဲ့ဝန်ကြီးမှာရှိတဲ့အရာတွေအကုန်လုံးတက်ရှိတက်မဲ့တွေအားလုံးကကိုနဲ့အကြိုင်အကြိုင်အကြိုင်ရှိလာနိုင်မယ်ပြီးတော့တိုးပွားလာနိုင်မယ်မေတ္တာတွေဆိုလို့ရှိရင်တိုးပွားလာနိုင်မယ်ကိုရဲ့အကြည့်ရဲ့အင်တော်ကြီးမိသားစုရဲ့မှာအဆင်မပြေဘူးဆိုလို့ရှိရင်လည်းအဲ့အဆင်မပြေမှုလေးကမေတ္တာတရားကြီးပို့မှုပြီးတော့ပွားများလာနိုင်မယ်ဂျေဇုတင်တဲ့ဂျေဇုတရားကြောင့်တကယ်တော့တင်ရမှာရင်ထဲကနေလှလိုက်လဲလဲဂျေဇုတရားဘာစက်နေဂျေဇုရဲ့အဲအဲ့လောက်လေးနဲ့ဘလို့မှမထိရအောင်
ရှင်တွေကလာမှကိုယ့်ရဲ့ရှင်တွေကလာတဲ့အရာတွေဒါလေတစ်ဖက်သားရဲ့နှလုံးသားကိုစီသွားမှဖြစ်တယ်။ကဲဒါဆိုလို့ရှင်တက်မဲ့တွေကြတော့တက်မဲ့တွေကနှလုံးသားမရှိဘူးဆိုပေမဲ့ကိုယ့်ရဲ့ဖြစ်စီလေးတွေအရာအလုံးကိုကိုယ်ဒီလဲလေးစစမြင့်မြတ်နုံနုံလေးကင်တွေတဲ့အခါကျသူများတကာရဲ့အစ်စ်တွေအစ်စ်တွေအများကြီးဝင်နေပြီမဲ့ကိုဒီအဲ့ဒီတော့လုံးဝမဆန်မကုန်အကြာကြီးသူများတကာတဲ့အကြာကြီးတုံးလို့ရတယ်နောက်တော့ကျွန်မလက်တွေ့ပြလို့ရတယ် When you come to me I can show you the proof okay ဒီနေ့ရဲ့ lesson ကတော့မင်္ဂလာအပေါင်းနဲ့ပြည့်စုံရအောင်ကုသိုလ်မင်္ဂလာတွေကိုရည်တွေ့ကြမယ်ဒီအားလေးကို practice လုပ်ကြည့်ပါအနည်းဆုံးတော့3ခုကနေစပြီးလုပ်ကြည့်ပါ3ခုကနေတဖြည်းဖြည်းတိုးလာလိုက်3ခုကနေ5ခု5ခုကနေ9ခု9ခုကနေ10ခု10ခုကနေတွေ့ပြနေများနိုင်သလောက်များပါကိုဒီပတ်စံချမ်းသာကြွယ်ဝခြင်းနဲ့ဆိုလို့ရှင်ကိုရဲ့ပတ်စံနဲ့ပတ်သက်လို့စိုးရင်ကြောင်းကြောင်းမှုတွေရှော့ချလိုက်ပါရှော့ချပြီးဒီရရှိထားတဲ့ပိုင်ဆိုင်နာရဲ့ငွေလေးပုံမှာပဲကျေးဇူးတင်နေရင်းနဲ့လှက်လိုက်လဲလဲကျေးဇူးတင်ကြပြီးဒီငွေတွေကွားများလာနိုင်မယ်တိုးပါလာနိုင်မယ်မေတ္တာတရားနဲ့ပတ်သက်လို့ကိုလိုချင်တဲ့မေတ္တာတရားရချင်ရင်ကိုဒီမေတ္တာမြှောက်ပွားပေးပါဒါရင်အကုန်ကကုသိုလ်တွေကိုရည်တွက်တာလေးပဲကောင်းမှုမှန်မြသည်ကုသိုလ်ပဲတက်ရှိတတ်မဲ့အားလုံးကိုဒီနေ့ဒီချမ်းစပြီးတော့လေးစားမယ်မျက်နှာမယ်တံပိုးထားမယ်အတိမတ်ပြုမယ်မြင့်တင်ပေးမယ်ကျေးဇူးတင်ပါမယ် Let's count the blessing. Thank you very much. ကျေးဇူးများတင်ပါတယ် Happy New Year.